တကွေးယောဂဟာရာသီမရွေးဖြစ်ပွားနိုင်ပါတယ်။ဒါကြောင့်သင်ချစ်ရတဲ့သူတွေကိုတကွေးယောဂမှာကာကွယ်ဖို့ဤဆက်ရဆေးရုံဆေးခန်းတွေကိုခေါ်သွားပြီးဒီနေ့ပဲကာကွယ်ဆေးထိုးပေးလိုက်ပါ။ဟုတ်အားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော်ကတော့ဒေါက်တာဦးစိုးဦးပြုဖြစ်ပါတယ်။ဆေးကျန်းမာရေးအထူးကုဆရာဝန်ဖြစ်ပါတယ်။ဒီနေ့ကျွန်တော်ဆွေးနွေးမဲ့ခေါင်းစဉ်လေးကတော့ဆရာတို့ဒီပြည်သူတွေအမေးများနေတယ်နော်စိတ်ဝင်စားနေတယ်။စိတ်ပိုင်းဆိုင်ရာခံစားချက်ပြဿနာဖြစ်တဲ့ဆရာတို့ဒီpanic disorder panic attack နဲ့ပတ်သက်တဲ့ဘာကြောင့်ဖြစ်တာလဲဘယ်လိုဖြစ်တာလဲဘာတွေကိုရှောင်အောင်လဲဘယ်လိုနေထိုင်ပြုမှုကျင့်သုံးပြီးတော့ဆရာတို့ဒီပိုင်းစိတ်ပိုင်းဆိုင်ရာခံစားချက်နော် panic disorder panic attack တွေကိုဘယ်လိုအကောင်းဆုံးကျော်ဖြတ်သွားမလဲဆိုတာဆရာအနေနဲ့ဆွေးနွေးပြောကြားတော့မှာဖြစ်ပါတယ်ဟုတ်ကဲ့ဒီ panic disorder ဆိုတာဆရာတို့ဒီ anxiety disorder တမျိုးဖြစ်ပါတယ်ဆိုရင်ပူပန်မှုကြောက်လန့်မှုလွန်ကဲတဲ့ယောဂါတမျိုးဖြစ်ပါတယ်ဆရာတို့အနေနဲ့ဒီ panic disorder ကိုပြောမယ်ဆိုရင်ဆရာတို့ပထမဆုံးပြောချင်တာ panic attack เนาะ panic attack ဆိုတာလူတစ်ယောက်ဟာဆရာတို့အချိန်မရွေးမမျှော်လင့်မဲနဲ့ sudden ရုပ်ပြက်ဘလို့ဖြစ်လာလဲဆိုတော့သူ့စိတ်ထဲမှာအယံကြောက်လာတယ်เนาะစိုးရိမ်စိတ်တွေများလာတယ်ဒါတွေကလည်းတကယ်ကိုအနေရရှိတဲ့ real danger ဒါမျိုးတွေကြောင့်မဟုတ်ဘူးနောက်ပြီးကျတော့ဆရာတို့အနေနဲ့ဒီဘာကြောင့်ဆိုရက်တိတိကျကျအကြောင်းရင်းမရှိဘဲနဲ့ဆရာတို့စိတ်ထဲမှာအယံကြောက်လာတယ်ငါတည်တော့မလားဟာအဒက်မန်ရပြီလားနော်ဟောဒါမှမဟုတ်ကိုကိုထင်းချိုးလို့မရတော့ဘူး feeling of doom ဆိုတာဆရာတို့ဟိုတဘာပြတ်တော့မယ်ဟိုကျမဆိုးတွေဝင်တော့မယ်တခုခုဖြစ်တော့မယ်ဆိုပြီးတော့ဆိုပြီးအယံစိုးရင်ပြီးတော့ဟုတ်ခံစားလာရတဲ့ခံစားချက်တရားဆရာတို့ဒီ panic attack ရဲ့ဆရာတို့ဟိုယောဂလက္ခဏာတွေ symptom တွေလို့ဆရာနေနဲ့ပြောခြင်းပါတယ်ဆရာတို့ဒီ panic attack ကဘာကြောင့်ဖြစ်လဲဆရာတို့လူတွေကပြည်သူနဲ့ကြုံတွေ့လာတဲ့အချိန်မှာဆရာတို့ဒီခန္ဓာကိုယ်ရဲ့မှာရှိတဲ့ဆရာတို့ stress hormone လို့ခေါ်တဲ့ဆရာတို့ဒီ cortisol တွေကတိကောအေမီနေဒါမျိုးတွေကအထွတ်များလာပြီးတော့เนาะဟိုဒီ physical reaction တွေနဲ့ခန္ဓာကိုယ်ကနေတုံ့ပြန်တဲ့အတွက်ကြောင့်ဒါမျိုး panic attack တွေကိုဟိုခံစားရတာဖြစ်ပါတယ်။ဒီ panic attack ခံစားရတဲ့လူတယောက်ဟာ panic disorder ဖြစ်နေပြီလားဆိုရင်ခံ panic attack ခံစားရတဲ့ panic disorder ကိုဖြစ်နေတယ်ခံစားနေရတယ်လို့ဆရာတို့အနေနဲ့မပြောနိုင်ပါဘူး။ဘယ်အချိန်မှာ panic disorder ဖြစ်သွားပြီလဲဆိုရင်ဒီ panic attack ခံစားရမှုရဲ့လူလာတယောက်ဟာတလအတွင်းမှာတစ်ချိန်မကားဖြစ်မယ်။နောက်ပြီးကျတော့သူ့အနေနဲ့နောက်တစ်ချိန်ဖြစ်လာမှာပေါ့။အယံစိုးရိမ်နေတယ်အယံကြောက်နေတယ်စားလဲဒီစိတ်တွားလဲဒီစိတ်အတွေ့ထဲမှာစိုးရိမ်စိတ်တွေကြောက်လန့်စိတ်တွေနဲ့နော်သူအပြင်ကိုတယောက်တည်းမထွက်ရတော့ဘူးအလောက်ခံနေပြက်လာမယ်အဲနောက်ပြီးစိုးရိမ်စိတ်တွေနဲ့နော်ဒါမျိုးဖြစ်ပေါ်လာပြီဆိုရင်တော့ဆရာတို့ဟိုဒီလူဟာ panic disorder ခံစားနေပြီပြီလို့ပြောနိုင်ပါတယ်ဒီ panic disorder ခံစားနေရပြီဆိုရင်လည်းဆရာတို့တခြားအကြောင်းရင်းတွေခန္ဓာကိုယ်ရောဂါအကြောင်းရင်းတွေဖြစ်တဲ့ဆရာတို့ဒီဟာအကာရီယိုဗက်စကူလာပရော့ဘလမ်တွေကိုမရှိကြောင်း exclude လုပ်ဖို့လိုတယ် thyroid ဟာနဲ့ပတ်သက်တဲ့ hypothyroid hyperthyroid thyroid hormone changes အနေနဲ့ဒီယောဂါတွေမရှိဘူးဆရာတို့အနေနဲ့ဆက်စပ်ဖို့လိုတယ်တခြားဆရာတို့ဒီအရက်မူရစ်စေဟို recreational drug တွေပေါ့ဒါမျိုးတွေကြောင့်ဟောလေဒီယောဂါလက္ခဏာတွေဖြစ်ပေါ်နိုင်စေတဲ့အတွက်ဒါမျိုးဆေးဝါးတွေမတုံးဆွဲပဲနဲ့လူတယောက်ခံစားရပြီဆိုရင်ဆရာတို့ panic attack တစ်ခါနဲ့ဖြစ်ပြီးတော့เนาะဆိုရင်စိတ်တွေကြောင်းစိတ်တွေများနေပြီဆိုရင်တော့ panic disorder ခံစားနေရလို့ပြောနိုင်ပါတယ်